ചേതുരോ ശം ഏകാ മഹാപനീറ്റ മോഗൗ സ്യാരോ ഭയാജി അമരാപുരാമ്യു മംഗളയൈതാ ചൗണ്ടൈ നൈ സത്യയ കൂല 62 കുനെ ട്വേ ഹോചാ സൗമരോ മുവ തോ ശിൻ യമക യഹൻ വിത്തു നീ അലുപേ തയാരോ ဘယ်ကြောင့်အာထုတ်တာတော့လို့မေးလို့ရှိရင်ဒုက္ခကုသမြတ်တို့ရှင်မြတ်ရအောင်လို့အာထုတ်တယ်ဆိုတဲ့ရည်ချက်ဟာကောင်းဆုံးရည်ချက်ပဲမှန်လဲမှန်ဆုံးပဲလို့မှတ်ရမယ်မှန်ပါဘူးဝိပဿနာအာထုတ်ကြတာဒီဓမ္မတို့ဒုက္ခကုသမြတ်ကိုဘုံချုပ်ပြောက်ပြီးကလာသွားကြဖို့အလုပ်ကိုရည်ရချက်ထားတာဒီကောင်းတဲ့ကောင်းဆုံးပဲမှန်လဲမှန်ဆုံးပဲလို့သုံးဖြည့်ချက်ချက်ဘာကြောင့်ကောင်းအောင်ကောင်းဆုံးမှန်လဲမှန်ဆုံးလို့ဆိုတော့နိဗ္ဗာန်ဆိုတာကခင်ဗျားတို့ရှုပ်တယ်ဟုတ်လားနိဗ္ဗာန်ဆိုတာကဘာမှမသိဘူးနိဗ္ဗာန်ဆိုတာငြိမ့်တာပဲဒါတော့ဖယ်သိနေတော့ဒါမရှင်းလောက်ကိုယ်ကိုယ်ရင်တွေ့လာရတဲ့ရေရင်းနေခြင်းဒုက္ခဝိဉ္ဇဉ်ဒုက္ခနိုင်ခြင်းဒုက္ခတည်ခြင်းဒုက္ခမွေးခြင်းဒုက္ခပွေးခြင်းဒုက္ခတွေနဲ့အမြင်ပဲကြုံပြီးဒီကလာလာရတဲ့အတွက်ဒီဒုက္ခဘူးကြီးဘာမှမရှိဘူးခန္ဓာကိုယ်အနာဘောတဲ့ဒုက္ခကိုယ်ရဲ့ချက်ပတ်နေတဲ့ဒုက္ခဒါရင်မရှိရမှနိဗ္ဗာန်လို့ဆိုတဲ့ဥစ္စာကိုဓရမတွေသောစီသိထားကြမှသာဖြင့်ဝိပဿနာလုပ်ခါအဲဒီဒုက္ခချောအောင်လုပ်တဲ့လုပ်ခါဝိပဿနာလုပ်လို့မှတ်ထားရပါဘူးမှန်ပါဘူးဝိပဿနာလုပ်ဆိုတာဒကာရမတို့မှတ်ထားပါဒုက္ခချုပ်တဲ့အလုပ်ကိုလုပ်နေတာဝိပဿနာလုပ်မှန်ပါဘူးဒုက္ခချုပ်တာကိုတိုးတိုးခေါ်ခြင်းတော့နိဗ္ဗာန်ရှေးရှေးခေါ်ခြင်းတော့နိဗ္ဗာန်ဆိုတာရှားမဟုတ်ပါဘူးဒုက္ခတွေဟူပြီးချုပ်ငြိမ်းရုပ်သိမ်းတာကိုဆိုပါသည်မှန်ပါဘူးအဲ့ဒါဒုက္ခချုပ်ငြိမ်းရုပ်သိမ်းသွားတယ်ဆိုတော့ဓမ္မတွေမှတ်ကိုရကလူတို့တယောက်မှာဒီလိုလုံးကြပ်ပြီးပေါက်နေတယ်လို့ဆိုကြပါမှန်ပါဒီလိုလုံးကြပ်ပြီးပေါက်ပြီးကလာနေတော့ယောဂရှင်မှာဘယ်ဟာလို့ရှိဆုံးတုံးလို့မေးလို့ရှိရင်ဖြင့်မစားရှင်နေပါစီမိုးရရှင်နေပါစီဒါပြောက်ကြိုက်ပါပြီမှန်ပါဒါလို့ရှိဆုံးချက်ဆိုတာပေါ်ရမှန်သို့ဒီပဲတဲ့အာရမဓမ္မတွေမှာဒုက္ခဟာတကယ်လုံးဟာအနာပြည့်နေအောင်ပေါက်နေတဲ့ခန္ဓာကိုယ်ကြီးပဲမှန်ပါဘယ်နည်းမှအနာမလုပ်ဘူးအဲ့ဒီဒုက္ခသစ္စာခန္ဓာကိုယ်ကြီးချုပ်သွားတဲ့ဥစ္စာဟာနိဗ္ဗာန်လို့မှတ်ပါမှန်ပါဒုက္ခသစ္စာခန္ဓာကိုယ်ကြီးချုပ်ဒုရုပ်သေးကအမှဒုက္ခတွေကုန်ချုပ်သွားတယ်ဆိုတော့ယုတ်ခန္ဓာနံခန္ဓာတွေချုပ်သွားတယ်ဟုတ်လားယုတ်ခန္ဓာနံခန္ဓာချုပ်သွားတာကိုတို့တို့ပြောတော့နိဗ္ဗာန်လို့ခေါ်တယ်ရှေးရှေးပြောတော့ယုတ်ခန္ဓာနံခန္ဓာချုပ်တယ်ယုတ်ခန္ဓာနံခန္ဓာကဘယ်ချိန်ဘယ်ကာလမှာမနှိမ့်ဆက်တဲ့အချိန်အနာမပေါက်တဲ့အချိန်ယောဂကျင်းတဲ့အချိန်မရှိပါဘူးဟုတ်လားအဲ့ဒါယုတ်ခန္ဓာနံခန္ဓာချုပ်သွားတာဘာခေါ်ကြတို့တို့ခေါ်တော့နိဗ္ဗာန်ရှေးရှေးခေါ်တော့ယုတ်ခန္ဓာနံခန္ဓာချုပ်တာမှန်ပါရှေးရှေးခေါ်တော့ယုတ်ခန္ဓာနံခန္ဓာချုပ်တာနိဗ္ဗာန်လို့မှတ်ထားရစမ်းနော်ကောင်းပြီဒါဖြင့်နိဗ္ဗာန်ဆိုတာတရားလားယုတ်ခန္ဓာနံခန္ဓာချုပ်တာလားမေးရမှာသိရယုတ်ခန္ဓာနံခန္ဓာချုပ်တာယုတ်ခန္ဓာနံခန္ဓာချုပ်တာနိဗ္ဗာန်တော့မှတ်တော့ဩတွတ်တွယုံနဲ့နေရတာနာနဲ့သိနေရတာယုံနဲ့သွာလာနေရတာဒါမရှိရင်ဘယ်နဲ့လုံးမတော့ဆိုတဲ့စိတ်လည်းပေါ်ခြင်းပေါ်လာတတ်ပေါ်ခြင်းပေါ်လာတဲ့ယုံနဲ့သွာလာနေရတာနာနဲ့သိမှနေရတာဒါမရှိလို့ရှိရင်ဖြင့်ဘယ်လိုများနေမလို့ဆိုတော့ဩဒါဝဒုက္ခသစ္စာမသိသေးလို့ရှိရင်ဖြင့်မချုပ်ချင်သေးတဲ့သဘောနဲ့မေးတာပဲဒါကဒုက္ခသစ္စာသိသွားတဲ့အခါကျတော့ဆောင်းဒီဒုက္ခမရှိလို့ရှိရင်ဖြင့်အနာပုဒ်တဲ့ပုဂ္ဂိုလ်အနာပြောက်တဲ့နေုံပဲဆိုတာပေါ်လာ။အနာပောက်တဲ့ပုဂ္ဂိုလ်ဟာအနာပြောက်တဲ့နေုံပဲဆိုတော့ပုံတုံးကနေရတာနဲ့ပြောက်ပြီးနေရတာနဲ့ဟာထူးခြားပါတယ်။
မချဘူးလေဓမ္မထူးခြားပါလေဆိုတာဓမ္မတွေမှတ်ထားပါအဲ့ဒါနိဗ္ဗာန်ဆိုတာခန္ဓာကိုယ်ဒုက္ခသစ္စာကြီးအနာရီကုံအပြည့်နဲ့ရှိတာအဲ့ဒါတွေချုပ်ပြောက်သွားတာကိုနိဗ္ဗာန်လို့ခေါ်ပါတယ်ဆိုတော့ဒုက္ခသစ္စာဒီမှာနိဗ္ဗာန်ကိုသဘောကျမှန်ပါပါဘုရားနိဗ္ဗာန်မသိဘဲနဲ့လဲနိဗ္ဗာန်တော့လဲဥစ္စေရတ္တိဖြစ်ပါတယ်မှန်ပါပါနိဗ္ဗာန်မသိရင်ဥစ္စေရတ္တိဖြစ်ပါတယ်နိဗ္ဗာန်မသိရင်ဥစ္စေရတ္တိဖြစ်တယ်ဆိုတော့ဓမ္မတွေအမှတ်ထားကြမှာမှန်ပါနိဗ္ဗာန်ဆိုရင်ယုံလည်းမရှိဘူးနာလည်းမရှိဘူးဆိုတော့ဘာမှဟာလာဟင်းလင်းကြီးဖြစ်ပါလိမ့်မယ်မဟုတ်ပါဘူးယုံနာကဘာသက်သွားတော့ဒုက္ခသစ္စာပါယုံနာကဒုက္ခသစ္စာဖြစ်နေတော့ဒီယုတ်ဒီနန်းတွေမလိုချင်တဲ့ညာလာတော့အကုန်ချုပ်သွားပါလေချုပ်သွားတော့ဒုက္ခတွေသာချုပ်သွားတယ်လို့မှတ်လိုက်စမ်းပါမှန်ပါဘူးဒုက္ခကဖြစ်ရင်တကယ်ကျန်ရစ်တယ်လို့ဒုက္ခစားထိုးလာတယ်လို့မှတ်လိုက်စမ်းပါမှန်ပါဘူးဒါဖြင့်ဒုက္ခတွေချုပ်ရဒုက္ခပေါ်လာတာကိုဘာခေါ်ကြလဲနိဗ္ဗာန်လို့ခေါ်ရမယ်လို့မှတ်ထားပါဒီဒုက္ခတွေကတော့ချုပ်သွားလိမ့်မယ်မှန်ပါဘူးဒါကြောင့်တရားဓမ္မတွေတရားဟောရတာမလိုဘူးဆိုတာမှတ်ထားကြပါဘာလို့ဘာဖြစ်လို့မလိုပါလဲမလိုလို့မေးကြတဲ့အခါကျတော့မှဒုက္ခမှန်ကိုမသိလို့ခဲ့ပါလားဒုက္ခသစ္စာကိုဒုက္ခမှန်ကိုခဲ့ပါလားအဲဒါကြောင့်ဒုက္ခသစ္စာသိမှချုပ်ချင်တဲ့နေရတဲ့သစ္စာကိုတောင်းတာမှန်ပါတယ်ပါလားဒုက္ခသစ္စာမသိတဲ့ပုဂ္ဂိုလ်ကဒုက္ခချုပ်တဲ့နိဗ္ဗာန်ကိုတောင်းတာပါလေဆင်ရတယ်လေပြောတာချားနဲ့တောင်းတာလို့မှတ်လိုက်ကြမှာပါလားတကယ်လို့ခြင်းတကယ်နှစ်သက်တာဟုတ်ပါရဲ့လားဟုတ်ပါဘူးခင်ဗျာအဲဒါကြောင့်ဒုက္ခသစ္စာသိမှုကိုလေခွင့်ရတဲ့ဓမ္မတွေအရေးကြီးမှတ်ရလိမ့်မယ်လို့ဆိုတာသတိထားပါနော်ပါလားခဲ့ရပြန်ပြောချက်ပါစို့တဲ့ယန္တာဆိုတာခင်ဗျားတို့ဇာတ်မှာတို့ပြီးပါတယ်နော်ပါလားယန္တာသေးတော့ဖေမင်းကြောက်သွားလို့လို့ပေါင်းဆောင်ဝဲတို့မေးရတယ်နော်မှန်ပါလားရမ်းနေသေးတော့ဖေမင်းကြောက်သွားသလိုလို့မေးတဲ့အခါကျတော့ရမ်းတာကလည်းငါကရမ်းတာမှမရှိသေးဘူးမှန်ပါလားရမ်းတာငါကရမ်းတာမရှိပါဘူးဖြစ်တဲ့ဒုက္ခသစ္စာတွေပဲရှိမှန်ပါလားဟုတ်ဘူးလားမှန်ပါအဲ့တော့ဖေကြောက်သွားကြလို့သေးတယ်ငါကရမ်းတာမှမရှိပဲမှန်ပါရဟန္တာမရှိပဲရဟန္တာများပြိဋိဘံဆံတော့ဖေကျွတ်တော့ပါလိမ့်မလဲဆိုတော့မေးခွန်းကိုမင်းနေကြမလို့လူလေးလားမလို့ပါဘူး။ဘာကြောင့်မလို့ပါလဲငုံကိုညမောင်တို့မေးမယ်ဥစ္စာမောင်တို့မေးမယ်ဘယ်နဲ့ဖြေကြ။ရဟန္တာမရှိပါဘူး။ဘုရားမရဟန္တာမရှိဘူး။မှန်ပါဘူး။ဘုရားကရဟန္တာမရှိပါဘူး။မှတ်ထားလိုက်ကြ။ရဟန္တာမရှိရင်ဘာရှိရော။အိုးဒုက္ခသစ္စာတရားရှိ။မရှိဘူးလား။ရှိပါသေးတယ်။မသေးခင်ကဘာရှိတော့မင်းမနဲ့ဖြေတော့ဒါနဲ့တေသောတဲ့လောင်သောဒုက္ခသစ္စာတွေအကုန်ချုပ်ငင်းယုတ်သိမ်းသွားတဲ့ခါကျတော့အော်သူဒုက္ခဖြစ်သွားပြီဒုက္ခချုပ်လို့ဒုက္ခချမ်းသာနဲ့နေဖို့ဆိုတာကခင်ဗျားတို့ကသုံးပြချက်ချရမယ်မှန်ပါဘူးဒုက္ခချုပ်သွားပြီဒုက္ခနဲ့နေဖို့ဆိုတာကသုံးပြချက်ချပါလို့သတိပေးလိုက်မှန်ပါရှင်းမင်းလားရှင်းပါဒါဖြင့်နိဗ္ဗာန်ဆိုတာဒုက္ခချုပ်ပြီးဒီကလာဒုက္ခကိုနိဗ္ဗာန်ခေါ်တယ်မှန်လားဒုက္ခချုပ်ပြီးဒီကရဏဒုက္ခကိုနိဗ္ဗာန်လို့ခေါ်တယ်လို့ဘုန်းကြီးဒကာဓမ္မတွေကမှတ်ထားလိုက်တော့မှာဟောနိဗ္ဗာန်ဆိုတာတရားလားမှတ်တယ်ဒုက္ခန္တာချုပ်ရင်ခန္ဓာကဒုက္ခသစ္စာဒီဒုက္ခသစ္စာချုပ်သွားတာကိုနိဗ္ဗာန်ခေါ်တာမှန်လားပေါ်လားပေါ်ပါဘူးဒီဒုက္ခသစ္စာချုပ်သွားတာနိဗ္ဗာန်ခေါ်ပါရဲ့မယုံတော့တရားဓမ္မတွေအလုံးလုံးကြည့်လိုက်တာပေါ့တပည့်တော်တို့ပြန်နားမလဲသေးဘူးနားမလဲသေးဘူးဘုန်းကြီးပြောတဲ့အနေနဲ့အလုံးလုံးကြည့်ချုပ်သွားတဲ့အခါမြင်ရလိမ့်မယ်မှန်ပါလားကိုယ်ကိုယ်ရင်ခံစားရလိမ့်မယ်မှန်ပါဒါဖြင့်လုပ်ပတာလုပ်လို့မြမောင်တို့အခုအလုံးတရားနာကြတဲ့တရားဓမ္မတွေအထုပ်နေကြတဲ့တရားဓမ္မတွေကိုတိုက်တွန်းရနော်မှန်ပါလားတိုက်တွန်းရခင်ဗျာဖြင့်ပြောချက်ပါစို့သောရိပ္ပိသာသောရိပ္ပိမှာရှင်သာရိပုတ္တရာသရဏသုံးရှင်သာရိပုတ္တရာသရဏသုံးနေတော့ယမကဆိုတဲ့ယန်းရှိပါတယ်ယမကဆိုတဲ့ယန်းကဘုရားရှိသွားတရားနာဘုရားရှိသွားတရားနာတော့ဘယ်တရားနာရတော့ဆိုတော့ဇတ်ပေါင်းကိုသွားနာရ
ဝိရိယစိတ်ကသေးတဲ့သင်္ကပ္ပဖြစ်တဲ့သင်္ကပ္ပအနေသံဝေယသံဝေယအနေကွာဝေသံသာဝေသံသာအနေတုတ်ကြည်ရနတ်ပြည်တုတ်ကြည်ရနတ်ပြည်မှာငါဆင်းပြီးဘုရားဖြစ်လာတဲ့ကိုဒီတရားနာရမှန်ပါဗျာဘုရားတော်မူတော့ဒီတရားနာရပါတယ်ဒီတရားနာရတော့ဩသစ္စေတံဓမ္မကကဟုတ်ပြန်ယုံနာယုံကလဲသွားတယ်ယုံနဲ့နာတာလဲဆိုတယ်ယုံနာတဲ့ကဝိညာဉ်ကတော့ပုံပုံပြောင်းဒီပုံပြောင်းပြောင်းနေတာကိုမှန်ပါဘုရားလေးယူပလိုက်မှန်တယ်ဝိညာဉ်ကတော့ဗါတဲ့ပုံပုံပြောင်းဒီပုံပြောင်းနေဘုရားကြောင့်ဒီကုန်ကြောင့်ပြီးသွားတာပဲကိုဒါကြောင့်ဖျားဖြစ်လာတာဝိရိယကဖျားဖြစ်လာတာဝိညာဉ်လေးကတော့ဒီဝိညာဉ်ပဲကိုဟာလားဆိုတော့ဝိညာဏအတ္တတော်သမုပ္ပါဒိသွားဖြစ်ပါလားဝိညာဏဝိညာဉ်အတ္တတော်ငါဟုရောခိုင်းဟုသမုပ္ပါဒိရှိမှာပါလားတက္ကရာတိသွားဖြစ်သွားတက္ကရာတိသွားဖြစ်အဲ့ဒီကကရီကွာပြိကရာဖြစ်နေတော့ဘုရားခရတရားဟောတဲ့ရှင်ကပြန်ပြီးကလာလာတော့ဩပရိနိဗ္ဗာန်စံတယ်ဆိုတာကတော့ဖြင့်ဒီဝိညာဉ်ချုပ်သွားတာဘာမှမရှိတာဆိုတာဟုတ်ပရိနိဗ္ဗာန်မစံရင်တော့ဘုရားလည်းအလုံးစုံပုဂ္ဂိုလ်တော့ဝိညာဉ်လေးကခန္ဓာတွေဝင်အောင်ဒီခန္ဓာတွေဝင်အောင်ဒီကလာနေတာကိုနောက်ပရိနိဗ္ဗာန်စံတယ်ဆိုတော့ဒီဝိညာဉ်လေးချုပ်ပြီးဘာမှမရှိတာဆိုတာပဲသူနှစ်ချက်ကိုယူတာဟုတ်လားနှစ်ချက်ယူတယ်သတ္တရရောဥစ္စေတာရောယူနောက်ကဓမ္မတွေဘယ်လိုယူလို့သတ္တရရောဥစ္စေတာယူလိုက်နော်ဝိညာဉ်လေးကဟိုဘုံပြောင်းဒီဘုံပြောင်းဆင်ပါတယ်ဟုတ်လားနောက်ယန္တာဖြစ်သွားပြီချမိုင်းနေတော့ဝိညာဉ်ရောဘာရောအကုန်ချုပ်သွားတာပဲဘာမှမဖြစ်တော့ဘူးဆိုတော့ဘာယူလိုက်သူကဒီနှစ်ခုလုံးကြီးနိဗ္ဗာန်မှာရရင်သတ္တရာတိရှိနိဗ္ဗာန်ဆိုတော့သူကဥစ္စေတာတိရှိမှန်ပါဘူးနိဗ္ဗာန်ရောက်ခင်တော့သတ္တရာတိနိဗ္ဗာန်ရောက်သွားတဲ့အခါကျတော့ဥစ္စေတာတိရှိအာကျောင်းဘုရားယမကဆိုတဲ့ယဟမလွယ်ပါဘူးမှန်ပါလားသတ်ရှင်ကုန်းကိုသတ်တာတေတော့ဥစ္စေတာယူလိုက်အမှန်အမှန်မဆိုးရဘူးလားဆိုးပါဘူးအဲ့ဒါဒီလိုကြီးရှိနေလေရှင်ဖြင့်မညာပညာရနိုင်ကြပါ့မရနိုင်ပါဘူးမရနိုင်ဘူးဒီလိုကြီးရှိနေမညာပညာမရနိုင်ဘူးတဲ့ဒိဋ္ဌိကမညာပညာတားနေတဲ့တရားလို့ပုံကြောင်လေးမှတ်ထားတာမှန်ပါဘူးသက္ကာဒိဋ္ဌိဖြစ်ဖြစ်သတ္တရာဖြစ်ဖြစ်သက္ကာရိတိကပြားလာတဲ့သတ္တရာဒိဋ္ဌိသက္ကာရိတိကပြားလာတဲ့ဥစ္စေတဒိဋ္ဌိသဘောကျဟုတ်ပါဘူး။ဒါသက္ကာရိတိကကြီးကျယ်လာရင်သတ္တရာပဲ။မှန်ပါဘူး။သက္ကာရိတိကြီးကျယ်လာရင်ဥစ္စေတဒိဋ္ဌိဖြစ်တယ်လို့မှတ်ထားကြမှာ။ဝိညာဉ်လေးကူတဲ့သွားနေတဲ့ဘုံဘဝတွေလက်ပတ်ပြေးနေတယ်ဆိုရင်ဗာရိတိလို့သတ္တရာပဲ။နောက်ကျတော့သူယန္တာဖြစ်ပြီးကလာဝိညာဉ်မှာချုပ်ပြီးဟိုကဘာမှမလဲနိုင်မသွားနိုင်တော့ဘူးဆိုတာကကိုယ်ရည်ရည်ရမကဒီဒိဋ္ဌိယုံကြည်အဲ့တော့ဒီဒိဋ္ဌိကဘုရားရှိသူယူပြီးဒီကလာလာခဲ့နောက်ကြတဲ့ယန္တေသူနဲ့တွေ့တဲ့မိတ်ဆွေတွေကြတော့သူပြောဘုရားတော်မူတာသူသိပြီတဲ့ဘုရားတော်သူသိပါတယ်တဲ့ယန္တာများသိရင်ဘာမှမဖြစ်တာကိုနိဗ္ဗာန်ခေါ်တာပဲဟုတ်လားယန္တာများသိသွားရင်နောက်ဘာမှမဖြစ်တာကိုဘာမှမဖြစ်ဘူးဆိုရယ်ယုံနံပေါ့နာနံပေါ့ရှမ်းသာဒုက္ခလည်းမပေါ့ဘူးဘာမှမရှိတာကိုသူကနိဗ္ဗာန်ယူနေတယ်ရှင်းမလားရှင်းပါဘူးဒါပြန်သူဘာဒိဋ္ဌိအာဇီဆွဲလိုက်ကုန်တယ်ဒိဋ္ဌိဥစ္စေရဒိဋ္ဌိအာဇီဆွဲလိုက်တယ်လို့ဘုရားဓမ္မတွေမှတ်ထားပါနော်ဒါနဲ့ဘယ်ရရန်တွေပြောကြတယ်ရှင်မကဘုရားဟောတော်မူတာဒီလိုမဟုတ်ပါဘူးကွာမင်းဟာဥစ္စေတဒိဋ္ဌိကြီးပါကွာရန်တာသင်ဘာမှဖြစ်တော့ဘူးစီပဲယူပါမင်းဟာဘယ်ဟောရမလို့ကွာဆိုတော့ရန်တာလည်းမရှိဘဲနဲ့မင်းဟာရန်တာသေးသေးလေးယူလိုက်သေးတယ်သတ္တရနဲ့မှန်ပါလားနောက်ရန်တာသေးတော့ဘာမှမဖြစ်တော့ဘူးလို့ယူလိုက်သေးတယ်ဆိုတော့ဥစ္စေတမှန်ပါဒေဒီနှစ်ခုနဲ့မင်းနေတဲ့ဥစ္စာကွာမင်းဘုရားလည်းဒီလိုမဟုတ်ပါဘူးဘုရားမကောင်းသဖြင့်ဒီလိုဟောတယ်လို့မင်းကမစွတ်စွဲလိုက်ပါနဲ့လို့ဒီကရန်ကြီးပြောကြ
မှန်ပါပြောရင်လည်းဘုရားဟောတော်မူတယ်ဒီတိုင်းပဲတဲ့ဆိုတော့ဒီယူမဆွနိုင်ဘူးမှန်ပါဘာကြာဆွန့်တယ်မှန်ပါဒီယူမဆွတော့ဘူးဓမ္မတို့ဗာရိတိယူထားဘုရားသခင်တော်ရိုက်ကြဟောကြတယ်မခုတော့ရှင်တော်ကိုရန္တာသေးတော့ဘုရားသခင်တော်ဟေးအဲ့တော့ပြိဿမဟုတ်ပါကြည်ကြတဲ့ဓမ္မတွေရှင်းပေးမှန်ပါဥမ္မာမှာရေစာရန္တာရဲ့ဒီခန္ဓာ၅ပါးရှိတာပဲမြတ်မောင်ရဲ့မှန်ပါခန္ဓာ၅ပါးရဲ့ဝိညာဉ်နာသလနာဖတ်တာဝေဒနာပဲရှိတာပဲနော်မှန်ပါဘုရားရှင်ကဒါပဲရှိတာမှန်ပါပြည့်ဒီထဲမှာပြည့်တာအောင်းနာတာမအောင်းနာပဲกว่าတယ်မှန်ပါဒီခန္ဓာကတော့ဒီခန္ဓာတိုင်းဆိုတာရှိတာပဲလို့ဝိညာဉ်နာသရဏဖသဝေဒနာဆိုတဲ့ခန္ဓာ၅ပါးကတော့ရှိနေမှန်ပါအဲ့တော့အထုလိုက်တဲ့အခါကျလို့ရှိရင်ဖြင့်တဲ့ဘယ်မိမိတို့ဒီခန္ဓာကြီးဘောပဲဖြစ်ဖြစ်ရှုပြီးကာလနဲ့ကျလို့ကာဏတက်ရှုပြီးကာလနေတဲ့အခါကျတော့ကိုတဲ့အနိစ္စရေဒုက္ခရေအနတ္တရေမြင်တယ်မြင်တဲ့အခါကျတော့ကိုအနိစ္စဒုက္ခအနတ္တတွေပဲရှိပါများလာတော့မုံကြီးတဲ့ညာနေဘောပေါက်လာတယ်နောက်အနိစ္စဒုက္ခအနတ္တမှန်သိတော့ဘောဒီခန္ဓာကြီးတော့မလို့ရှင်းတော့ပါဘူးဆိုတော့မညာဒီညာပေါ်လာမှန်ပါမှန်ပါပေါ်လာတော့ဒုတိယကွယ်ဒီကွယ်လုံးမပြောက်ဘူးလားပြောက်ပါဗျာခန္ဓာ၅ပါးဒုတိယကွယ်ကြည့်ရတယ်ပြောက်ပါဗျာခန္ဓာ၅ပါးဒုတိယကွယ်ကြည့်ရပြောက်သွားပါတယ်ဓမ္မတော့နံပါတ်ကထိုးထားကြနော်ပြောက်သွားတဲ့အခါကျတော့ကိုငကိုယ်ရင်းခန္ဓာ၅ပါးဒုက္ခသစ္စာပြောက်ပါလားနောက်ခန္ဓာ၅ပါးမရှိတဲ့နေရာသစ္စာမဆွတ်ရဘူးလားရှင်းကောင်းတော့မချုပ်ခင်တော့ဒုက္ခသစ္စာကိုမကသစ္စာနဲ့မြန်နေတာမှန်ပါမြန်မလားမှန်ပါငါမောင်းတယ်မလို့ရှင်းတော့ဘူးဆိုတော့ဒုက္ခသစ္စာတွေရှိသေးရဲ့မရှိပါဘူးမရှိတဲ့အခါဒီဟာလေးဆောင်းဖို့ပြန်လိုက်ဘာသစ္စာလဲပြောရမှာဒုက္ခဟုတ်လားမှန်ပါဗျာနောက်ကြရတဲ့အခါအာထုပံများလို့အဲဒီဒုက္ခမလို့ရှင်းတဲ့ပုဂ္ဂိုလ်ကြတာဒီများပဲနေရောတာမှန်ပါမဆင်းနိုင်ဘူးလားမှန်ပါမျက်နှာပဲဒုက္ခမှန်ပါအားထုတ်တဲ့ခါကျတော့ခင်းပေါက်သွားတဲ့ခါကျတော့နှစ်နံပါတ်ပဲပါဆိုကြမယ်။နိရောဓ။အဲတော့ငခုကဒုက္ခကိုမရေရှင်ကပုဂ္ဂိုလ်ကျတော့ဒီခန္ဓာချုပ်သွားတော့ကိုနိရောဓဖြစ်သွားတယ်။ဘာနိရောဓတုံးတော့မေးတဲ့ခါကျတော့ပထမစကားနဲ့တွားလိုက်တာပေါ့။ဒုက္ခနိရောဓ။ဘောလာဘာမှကြားနဲ့ပြောလိုက်ပါတယ်လေဒုက္ခပါလားဒုက္ခလားချုပ်တာသူဟာကမှန်လားဘောကြာဒုက္ခလားချုပ်တယ်ကျန်တာမချုပ်မှန်လားမင်းဆိုကြဒုက္ခပါလားဒုက္ခနေရတာဆိုဒုက္ခဆင်းရတာဟုတ်လားနေရတာချုပ်မှန်လားဆင်းရတာကချုပ်သွားတာတဲ့ချမ်းသာတာကြာမှန်ပါလားဘောပါလားဆင်းရတာကချုပ်သွားတာချမ်းသာတာကချမ်းသာတာဆာပါခေါ်ရဒုက္ခနိရောဓကိုမြန်မာလိုတို့လိုခေါ်တော့ဘယ်လိုခေါ်ကြလဲ။ဒါကဖြင့်ဒီနေ့ပြောတဲ့စကားကိုဦးကျော်မောင်တို့စံပယ်လို့သေချာမှတ်ပါ။မှန်ပါဘုရား။ပရမဒါရီဖြစ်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 ရှိနေတဲ့ဒုက္ခပဲမြင်မလား။မြင်ပါရဲ့။နောက်ကမြန်မာတို့ဦးကျော်မောင်တို့ကဒါကြီးရဲ့ဖြစ်ဖြစ်နင်းလို့ပုံလာပြီ။ဒုက္ခသစ္စာကိုပတ်နိုင်နိုင်သိပြီးတော့လိုချင်သေးရဲ့။မှန်ပါဘုရား။ဒါဖြင့်မနေ့ကရင်တော့ဒါရီရဲ့ရှိသေးရဲ့မရှိတော့ဘူးခန္ဓာ၅ပါးရှိမရှိတော့ဘူးဘုရားကတော့ခန္ဓာ၅ပါးရှိသေးရဲ့မရှိတော့ဘူးမရှိတော့ဘူးဘယ်ရင်ကဒီကွာပါကွက်တော့ဒုက္ခကွက်လားဒုက္ခကွက်ဟုတ်လားမှန်လားမရှိတော့ဘူးပါကွက်လို့ဆိုရရောဒါနည်းရောတော့ဒုက္ခရောအော်ဒါနိဗ္ဗာန်ဒုက္ခချုပ်တဲ့တက်တဲ့ခဲမှန်လားဘောရောင်းလာငါကြရဲ့ဓမ္မရဲ့နိဗ္ဗာန်ဆိုတာဘာသက်သက်ပါလဲဒုက္ခချုပ်တာသက်သက်မှန်ပါမဒုက္ခချုပ်တာသက်သက်ဆိုတော့ဒုက္ခချုပ်ပါလေလို့ပါရလားမှန်ပါဘာနိဗ္ဗာန်ဆိုတာကဒုက္ခချုပ်တာသက်သက်ပဲချမ်းသာရတော့ကြံနေတာပံပဲမှန်ပါဘယ်နဲ့ဆိုကြဒုက္ခချုပ်တာသက်သက်ချမ်းသာရတော့ချမ်းသာကြံရတော့ချမ်းသာတာကအဲ့ဒီချမ်းသာကိုချမ်းသာလို့မခေါ်တော့ဘူးတိတူကမှန်ပါဒုက္ခနိရောဓသစ္စာမနခေါ်ကြဒုက္ခနေရတာဒုက္ခနေရတာသစ္စာဆိုတော့ဒုက္ခချုပ်တဲ့သစ္စာမနပါပါလားပါပါဒါဖြင့်ချုပ်တာကဘာပါလဲဒုက္ခဒုက္ခနော်မန
ချုပ်တာကဒုက္ခချုပ်သွားတော့ဒီအတွက်ကိုနာမည်ဘုရားမောင်တို့ဘုရားမောင်တို့ဆိုင်ကိုဆွဲလိုက်တာဒုက္ခနေရာကဖြစ်မသွားဘူးလားငါကောဘာကွက်တုံးလဲဒုက္ခကွက်နောက်ကြတော့အာရုံတဲ့ပုဂ္ဂိုလ်တွေကမလို့ရှင်လို့မရကျင်တဲ့အခါကျတော့ဘယ်နဲ့ဆိုဒုက္ခပါဒါနဲ့နိဗ္ဗာန်ဆိုတာဘာတုံးလို့မေးလို့ရှင်ဒကာဓမ္မတွေဘယ်နဲ့ဖြေကြဒုက္ခဒုက္ခဒုက္ခနေရတာပဲဒုက္ခချုပ်တဲ့နိဗ္ဗာန်ပေါ်ဘူးလားဒီကောထက်ကမှပေါ်တာဟုတ်လားဒီကောငွေရှိနေတော့ဖြစ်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 တဲ့ရှိနေတော့ကဘုန်းကောင်ကြီးဘာရှိနေရတာဗာလဲနေတာဒုက္ခနောက်ကြတဲ့ခါကျဒီဒုက္ခမလို့ခြင်းဒုက္ခမုံဒုက္ခတွေကိုဖြင့်သစ္စာမှမှိုင်မှန်နေပြီးသွားတဲ့ခါကျတော့ချုပ်မသွားဘူးချုပ်သွားတဲ့ဒီကွက်ဘာကွက်ဆိုကြဒုက္ခနေရတာအကွက်ဘောလားဒုက္ခနေရတာဒီညမာလို့ခေါ်ရင်နေဘူးဟုတ်လားမှန်ပါအဲ့ဒါကိုဒုက္ခချုပ်တဲ့ပုဂ္ဂိုလ်ကဒုက္ခနေရတာဖြစ်တယ်မှန်ပါဒုက္ခချုပ်တဲ့ပုဂ္ဂိုလ်ကဒုက္ခနေရတာဒါနဲ့ဘယ်ဘုက္ကမချုပ်ပါရဲ့မလားဆိုတော့ဒုက္ခသစ္စာလို့သိအောင်မှာမှန်ပါပြီးခဲ့ပြန်လဲမလို့ချင်းမှန်ပါမလို့ချင်းမှဘာဖြစ်သွားချုပ်ပါဗျာချုပ်ချုပ်သွားတာဒီကွာဘာကွက်ဖြစ်သွားဒုက္ခမှန်ပါဒုက္ခနိရောဓကွက်ဖြစ်သွားတယ်ဆိုတော့ရှင်းနပ်ပလားရှင်းနပ်ဒါကင်းဒုက္ခနိရောဓနိဗ္ဗာန်မှန်ပါဘောလားဘောပါဘာလဲတော့ဒုက္ခနိရောဓနိဗ္ဗာန်ဒုက္ခနိရောဓနိဗ္ဗာန်လို့ဒကာဓမ္မတွေကိုယ့်ကိုယ်ကိုကြည့်ပြီးတော့မှတ်လိုက်စမ်းပါမှန်ပါနိဗ္ဗာန်ဖြင့်ယနေ့ဘယ်နဲ့နေရ။ဘောပါဘော။ရှင်တော်ကဘာတွေရှိနေရ။နောက်ကြတော့ငုံဆုံးသွားတဲ့ခါကျတော့ဉာဏ်ကဘာကိုရှိနေရတယ်လို့မေးမှန်းသိကြ။ဒုက္ခနေရတာ။ဒုက္ခနေရတာကိုမြင်ရှိနေရ။ဒုက္ခနေရတာကနိဗ္ဗာန်။ရှိနေတဲ့ဉာဏ်ကမဉာဏ်ဘူးညာ။မဆုံးနိုင်ဘူးလား။ဩဒါဖြင့်နိဗ္ဗာန်ဆိုတာဒုက္ခနေရတာဖြစ်အောင်လို့ဒုက္ခကိုဒုက္ခနေရတာဖြစ်အောင်လုပ်ဖို့ပဲမှန်ပါဘူးကြောက်မှန်ပါဘူးနိဗ္ဗာန်ဆိုတာဘာပါလဲဒုက္ခကိုဒုက္ခနေရတာဒါကြောင့်ဥပါဒနာရှိနေတော့ဘာတွေတွေ့မယ်လို့ထင်ကြတော့ဒုက္ခပါဘူးနောက်ဥပါဒနာကကိစ္စပြီးတဲ့အခါကျတော့ဘာတွေတွေ့မလဲဒုက္ခနေရတာပဲတွေ့မယ်ဆိုတာသေချာမှတ်ပါမှန်ပါဘူးဩဒါဖြင့်နိဗ္ဗာန်ရှာတဲ့ပုဂ္ဂိုလ်များဒုက္ခမှာမတည်သေးတဲ့ပုဂ္ဂိုလ်နိဗ္ဗာန်ဖြင့်ရှားလို့ရအစတောင်မှမလာသေးပါဘူးမှန်ပါဘူးဒုက္ခမှာမတည်သေးတဲ့ပုဂ္ဂိုလ်နိဗ္ဗာန်အစမလာသေးပါဘူးမလာသေးပါဘူးမတည်သေးပါဘူးလို့မြန်မာလုံးဖတ်လိုက်ချင်ပါမှန်ပါဘူးဒါကြောင့်သူတို့တရားပေါ်မှာအခုဩနိဗ္ဗာန်ရပါလို့နိဗ္ဗာန်ရပါလို့နဲ့မောင်ကြီးတို့တရားရဲ့ကြောင်းနဲ့မှာလျှုပ်နေတာပဲဘုံဆောင်ကြီးနာမနာဒုက္ခလည်းသိကြအောင်မရှာဘူးနာရှာရဲရှာပါဦးအဲ့ဒါဒုက္ခညရတာဘယ်နဲ့လို့ပါအဖြစ်ကောင်းတယ်ကျေကုန်တယ်ဟာဒါကငနာတွေကရှေးလုံးနဲ့ညာနဲ့ရှေးလုံးနဲ့မြေလုံးနဲ့ရှေးလုံးနဲ့ကြားဘူးတာနဲ့ဉာဏ်မောင်တို့ဥစ္စာမောင်တို့ပြောကြတာဟိုတို့မှာကြီးတွေဟိုခဲရှိခိုးနေတယ်ကမာကြီးတွေတခါကြီးတွေခိုးကြီးတွေအမိရွယ်ဖရွယ်ကြီးတွေနေပါနေနေကြပါလို့နိဗ္ဗာန်ထူတောင်းနေတာဒီလိုလေနိဗ္ဗာန်ထူတောင်းနေတာအဲဒီလိုနိဗ္ဗာန်ထူတောင်းနေတာဒုက္ခကြွရလားလို့အဲ့ဒီဘုရားကြီးသွားမေးရမနဲ့ပြောကြမတွေ့ရပါဘူးသူနေကြလားဝိညာဉ်နေလားဝိညာဉ်မနေဒုက္ခကြွရဘုရားကဒုက္ခမြင်တဲ့ဒုက္ခမလို့ယမဒုက္ခနိရောဓကလာမှာကိုဗျာမှန်ပါဘူးဒုက္ခမှာမတည်တဲ့ပုဂ္ဂိုလ်ကဒုက္ခကြွရနိဗ္ဗာန်ကြီးလိုချင်ပါတယ်လို့ပြောနေတာဟာအများတို့တို့ပြောကြပါစို့ဆိုလို့ရှိရင်ဖြင့်အဲလမ်းမှာဖွေးရကောင်မို့လို့ရှိဖွေးရကောင်မို့လို့ရှိပြီးကြတာနေတော့ဖွေးရကောင်မို့လို့သွားတဲ့ပုဂ္ဂိုလ်ကတွေ့အဲ့ဒီပုဂ္ဂိုလ်ကတော့ဟာနာမည်ကောင်းမှာပဲဒီနန်းလောက်မှန်ပါမှန်ပါမသွားဘူးလားသွားပါဘာဖြစ်လို့ဒီနန်းနန်းသွားသွားပါသွားပါဟောဖွေးရကောင်မို့ဆိုတဲ့ဒုက္ခသစ္စာမှမတွေ့သေးတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်မြန်မြန်သွားတဲ့အလုပ်လုပ်နေမှာသွားပါမြန်မြန်သွားတဲ့အလုပ်လုပ်ပါသွားလို့သွားခြင်းမျိုးစိတ်ကိုပေါ်ကအဲဒုက္ခသစ္စာမှမသိဘဲနဲ့နိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်ကဖြင့်ဘယ်လိုကောင်မှမတွေ့သေးတဲ့ပုဂ္ဂိုလ်မြန်မြန်မသွားတယ်လို့ပဲသာမှန်ပါလားရောက်ကုန်မြောက်ရှင်းအဲနိဗ္ဗာန်ရောက်ချင်ကြတဲ့ဒုက္ခခတ်သိမ်းခြင်းနဲ့နိဗ္ဗာန်ရောက်ချင်ကြ
တရားကျင့်ကြတဲ့ပုဂ္ဂိုလ်မှန်လို့ရှိရင်ဒုက္ခဟောရတဲ့ဆရာနဲ့ဒုက္ခတွေ့အောင်ကိုယ်ကိုယ်တိုင်ညာနဲ့ရှားမှသာလေနိဗ္ဗာန်တွေ့မှာမှန်ပါပါဟုတ်လားမှန်ပါဘုရားကောင်မဟုတ်တွေ့မှာမှန်ပြီးပါလေဘုရားကောင်မဟုတ်တယ်မှာကိုယ်ကိုယ်နဲ့လဲရပြပါပါဒီမှာမတည်သေးတဲ့ပုဂ္ဂိုလ်ကမပြောဘူးမမှန်းနေပါဘောပါကြပါပါဒါဖြင့်ဒီကံလုံးများမောင်တို့ဝိညာဉ်ဝေတို့သစ္စာမဖြစ်ဘူးဟုတ်တယ်ဘုန်းကြီးပြောတာဟုတ်မှန်ပါဒုက္ခမတည်သေးတဲ့ပုဂ္ဂိုလ်နိဗ္ဗာန်မရဘူးမှန်ပါဘယ်နဲ့ဆိုကြဒုက္ခမတည်သေးတဲ့ပုဂ္ဂိုလ်နိဗ္ဗာန်ရတယ်ဒုက္ခကသာဟုသမီးဟုဆိုဘူးမျိုးဟုဆိုတာဟုတ်ပါမှန်ပါခန္ဓာထဲမှာဖြတ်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 နဲ့ဒုက္ခရောက်နေတာလေမတွေ့သေးတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်မတွေ့သေးဘူး။မှန်ပါဘူး။ရှင်းမလား?ရှင်းပါပြီ။ငါကတည်းကဖြတ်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 နဲ့ဒုက္ခရောက်တဲ့တွေ့နေတဲ့ပုဂ္ဂိုလ်မှသာညာခန္ဓာကြီးကကောင်းမှတဲ့ဆိုရပါလား။သူမရတဲ့ဉာဏ်လုံးမှာပဲဆိုပြီးတော့လုတ်ကြတာ။မှန်ပါဘူး။ရှင်းမလား?ရှင်းပါပြီ။ဒါရင်တည်းနိဗ္ဗာန်ဆိုတာလေဒုက္ခချုပ်ငြိမ်းရုပ်သိမ်းတာဒုက္ခနိရောဓောလို့ဆိုတဲ့ဥစ္စာမှာနိဗ္ဗာန်မှတ်ပါမနာဒုက္ခချုပ်ငြိမ်းရုပ်သိမ်းနဲ့ဒုက္ခနိရောဓကဘာခေါ်ကြ?နိဗ္ဗာန်ခေါ်ပါလေ။ရှင်းကြလား?ရှင်းပါ။အဲဒီတော့မှတ်ထားရမယ်။အော်နိဗ္ဗာန်ဆိုတာမြေကြီးနဲ့ပြည့်ကြီးလား။ပေချာစဉ်းစားလိုက်တော့အော်ဒုက္ခချုပ်ရာနိဗ္ဗာန်ပါလား။မနာ။မနာ။ဘယ်နဲ့ရှင်းလဲ?ဒုက္ခချုပ်ရာနိဗ္ဗာန်ပါ။ဒါကြောင့်ဒုတိယဘုရားဘယ်နှခုဘာသစ္စာနဲ့ရှိတော့ဒုက္ခသစ္စာနဲ့ပါဘုရားခင်ဗျားတို့ရှုပါများပွားပါများမလို့ရှင်များများတော့ချုပ်သွားတော့ဘူးဒီဘက်ပဲဆင်းဖို့ပြန်ဆွဲပါအရင်တုန်းကဒုက္ခသစ္စာပွက်ပါလားနော်ပါလားအခုဘာပွက်လို့ဒုက္ခညောတော့ဒုက္ခညောတော့ဖြစ်သွားတော့ဘယ်လိုကြောင့်ဒီဘက်ကဒုက္ခညောတော့တော့ဖြစ်ပါတယ်လို့အိုးသိဉာဏ်ကပထမဒုက္ခကြီးတယ်ကွာနောက်ဒုက္ခမလို့ကျင်းတော့ဒုက္ခတွေကသူရှေ့ရင်ချုပ်သွားတယ်ပါလားသိဉာဏ်အောင်ရင်ချုပ်သွားပါလားချုပ်သွားတဲ့ဒီကွာဘာကောဖြစ်တယ်ဒုက္ခမလို့အဲဒါပြန်ဥပဒနာလောက်တဲ့ပုဂ္ဂိုလ်များဒုက္ခရှိနေဖို့ပဲရည်ရှိတာပါလားနောက်ဒုက္ခချုပ်သွားရင်ဒီဉာဏ်မှာပဲနေရတာပေါ်လာမှာပဲပါလားသိနိုင်လားသိနိုင်ပါလားဘေးဘေးကြောကြောမကြောစမ်းပါဒီဟာအမှန်ရည်ရှိတဲ့စကားပါပါလားတရားကတော့အထက်တန်းအမှန်တန်ကြနေပြီလို့မှတ်ပါမှန်ပါဗျာအထက်ကတော့လမ်းကုန်းနေပြီမှန်ပါဗျာဒီလိုသွားလျက်ရှည်ရဲရှည်ပါဘူးအဲ့တော့အခုအောက်တန်းကစဟောတာအရင်ဩဒုတိယကွာအရင်ဒုက္ခသစ္စာကိုဖဲသိဖို့ပဲမှန်ပါအဲ့ဒါကိုဒုက္ခသစ္စာကိုဖဲလို့သိဖို့ရကဒီကော့ဒီစာအုပ်ထဲမှာရှိတဲ့ကွာတာခန္ဓာတစ်ခုလုံးလားခန္ဓာရှိတယ်ဗျာအဲ့ခန္ဓာကိုရှုမှန်ပါအနာရယဝေနာကျဝေနာကျစိတ်တည်းစိတ်ရှုရုပ်ကျရုပ်ရှုပေါ့ဗျာမှန်ပါရှိရတဲ့အခါကျတော့ဒုက္ခသစ္စာကွဲ့နဲ့ဉာဏ်နဲ့တည့်မှန်ပါတည့်ဘူးလားတည့်ပါဘူးဒုက္ခသစ္စာကွဲ့နဲ့ဉာဏ်နဲ့တည့်ပါဉာဏ်နဲ့တည့်ပြီးကလာနေတော့ဩဒုက္ခသစ္စာဩဒုက္ခသစ္စာလို့မဂ္ဂသစ္စာနဲ့ပွားများပြီးနေရမယ်မှန်ပါပွားများပြီးနေတဲ့အခါကျတော့မှရုပ်ကရေသေးချာသိကြတော့မသိခင်တော့ကပြောသလိုပါသလိုနဲ့နော်မှန်ပါနောက်ဒုက္ခကြီးကျယ်မှန်းသိလာတော့စဉ်းကျင်နေညာချွေးမှတ်တယ်မလားဘူးလာပါဗျာလာရင်တော့အထောင်းရအောင်လာတော့ဒီဒုက္ခတွေပါဖြစ်သွားမှချင်းတော့ထုတ်ပါဘူးဗျာထုတ်သွားတော့ဒီကွက်ကုန်းများမှမဆိုင်ဖို့ဆွဲဒုက္ခကြီးပါဗျာဒုက္ခနေရတာကွက်မှန်လားပြီးကြောက်ပါမှန်လားအဲနောက်ကဓမ္မတွေနှစ်နံပါတ်ကဘာပဲဖြစ်သွားလဲဒုက္ခနေရတာကွက်ဒုက္ခနေရတာကွက်ဖြစ်သွားတယ်ဆိုတော့ဟောဘယ်လိုဘုက္ခုမျိုးမှာဒုက္ခနိရောဓကွက်ကိုအမည်နာမပြောင်းသွားပါလိမ့်မလို့ဆိုတော့ဒုက္ခမှန်သိတဲ့ပုဂ္ဂိုလ်မှဒုက္ခနိရောဓကွက်ဖြစ်နေမှန်ပါလားဒုက္ခမှန်မသိတဲ့ပုဂ္ဂိုလ်ကဖြစ်နေမှာပါပေါင်းဆောင်ရတဲ့ဓမ္မတွေပြောရလိမ့်မယ်နော်မှန်ပါဒီကွက်ကိုဖြစ်ဖြစ်ရှိရမှာဘူးမှန်ပါဒီကွက်တည်းကတစ်ခုခုဖြစ်ဖြစ်ရှိရမှာကဲနေရကြကြာအဲ့ဒါခဏရမကပြန်ဖြစ်ကြသူတဲ့ယမကပြန်ဆက်တော့ယမကကရဟန္တာသေးရင်ဘာမှမဖြစ်တော့ဘူးပြတ်သွားတာပဲဆိုတော့ဥစ္စေသာရိတိယူထားတယ်မှန်ပါခင်ဗျားတို့ကဒီကွက်ချုပ်သွားတော့ကိုဟောဒုက္ခသာချုပ်သွားတော့ဒုက္ခနိရောဓကွက်သာဖြစ်သွားတာဒုက္ခချုပ်တဲ့ကွက်သာဆိုရမယ်မရှိဘူးလို့ဆိုလို့မရဘူးမှန်ပါယမကကလည်းဒီကွက်ခဏနဲ့တော့မရှိဘူးမရှိဘူးခင်ဗျားတို့ကလည်းဒုက္ခချုပ်သွားတာဒုက္ခတော့အဲဒုက္ခချုပ်သွားတဲ့သဘောတော့ရှိတယ်မှန်ပါမဆန်းနိုင်ဘူးလားအများတော်ရရှိတဘောယမကလားမရှိတဘောမရှိတဘောဆိုတော့
กว่าซะบ่ล่ะแต่ตัวนิพพานตีได้บ่ล่ะยังบ่กล้านิพพานบ่ตีแล้วอุเสรีฤทธิ์ผิดตาบ่ล่ะครับครับเค้าเรียกว่านิพพานตีแล้วอุเสรีฤทธิ์กว่าซะบ่ล่ะสรุปบ่ล่ะครับบ่ล่ะครับครับแต่คนน่ะก็สิชินหาลูกครับရှင်းထားလိုက်တော့မှယမကရသုံးနဲ့ဟာဟောလိုက်တော့သူကတော့ပြောလာတာပြောလာတယ်ယမကကဒါကရဟန္တာစီရင်ဘာမှဖြစ်တော့ဘူးဆိုတော့ရဟန္တာသာထားပါလားဒီခဏငါကချုပ်သွားပြီဘာမှဖြစ်တော့ဘူးဒီမှာဟာလန်ဟန်းနေနေသူอยู่တယ်မှန်ပါဘုရားဒီလိုကနေဒီဥစ္စာတွေကချုပ်သွားတဲ့သဘောတော့မှန်ပါဟုတ်လားဒီဥစ္စာတွေကမရှိတဲ့သဘောမှန်ပါဒုက္ခရှိတဲ့သဘောတို့ရောရှိမှန်ပါမင်းတို့ကပြန်ပါတယ်တို့ကဒုက္ခကချုပ်သွားတဲ့သဘောဒုက္ခကပေါ်လာတဲ့သဘောကျွတ်တော့နှမျိုးကြီးမှန်ဒုက္ခကတော့ချုပ်သွားတယ်ညီညာရှားထုတ်တာကဒုက္ခပေါ်လာတယ်အဲ့တော့ကျွတ်တော့ပြတ်သေးရဲ့မပြတ်ဘူးဒီကတော့ဒုက္ခချုပ်သွားရင်ဘာမှဖြစ်တော့ဘူးဆိုတော့ဒုက္ခမပေါ်လာတော့ဘူးပြောမှန်ပါဘုရားပါတယ်ဒီဥစ္စာတွေကများတော့ယနေ့နိုင်ရကြောကြောတရားနာရတဲ့အတွဲအော်တို့ဥစ္စာတွေကမရှိဘူးမနာဒီဒုက္ခချုပ်တဲ့နေရာမှာဒုက္ခသာချုပ်သွားတော့ဒုက္ခနိဗ္ဗာန်ပေါ်တာပဲပထမအတူရောက်ပါမှာဒုက္ခသာချုပ်သွားတော့ဘာပေါ်တော့ဒုက္ခနိဗ္ဗာန်ပေါ်တယ်ဒုက္ခနိဗ္ဗာန်ပေါ်တယ်ဆိုတော့မသိကြဘူးလားသိကြပါတယ်ယမကနဲ့ခင်ဗျားတို့နဲ့အမှန်တော့ကြွားချက်တော့မနာကြွားဘူးပါပါသူကဘာဒိဋ္ဌိယူလိုက်ဥစ္စာတွေပါပါအမှန်တရားဟုတ်တယ်ဒီနော်ဒုက္ခရှိတယ်ဒုက္ခတွေဆုံးသွားလို့ရှိရင်ဒုက္ခတွေမရှိလို့ရှိရင်နိညာမှာဒုက္ခနိရောဓနိဗ္ဗာန်ပေါ်တာပဲကိုမှန်ပါမရှင်းနိုင်လားဟုတ်ပါဘူးဒုက္ခနိရောဓနိဗ္ဗာန်ပေါ်ဘူးလားပေါ်ပါဘူးဘယ်တော့ပါကြပါပါတယ်ဘောင်းမီလာယမကတဲ့ခင်ဗျားတို့ထူးခြားတာပေါ်ပြီနော်မှန်ပါဒီဥစ္စာတွေရှိသေးတာခင်ဗျားတို့မှန်ပါဘူးဒုက္ခရှိတဲ့နိညာဘာပေါ်မလဲဒုက္ခနိဗ္ဗာန်ပေါ်မလားဒုက္ခနိဗ္ဗာန်ပေါ်မလားသနာကိုယ်ကတော့ဒုက္ခသစ္စာကိုပြန်မှန်ပါဒါကမရှိတော့ဘဲဆိုတော့ဒုက္ခမရှိတဲ့သဘောနဲ့ကျတော့နေဝဲမှန်ပါမစွမ်းနိုင်ဘူးကောင်းပြီဒီရှင်းတဲ့ကဓမ္မကကဘုရားတော်မူတာကပြုပြီးဘာရဟန္တာပြင်ဘာမှမဖြစ်တော့ဘူးလို့ဥစ္စေတည်းကြီးယူလိုက်မှန်ပါဒီလိုတော့ရဟန္တာကမင်းဒီယူမယူနဲ့ကွာဒီယူမဟုတ်ပါဘူးဘုရားနဲ့ဒီလိုမဟုတ်ပါဘူးဒုက္ခချုပ်ဒုက္ခပေါ်တယ်လို့သာဟောပါတယ်ဟောမဟုတ်ဘူးဒုက္ခချုပ်သွားဒီရန္တာသေးရင်သေပြီးပြီးချမ်းမင်းနဲ့ဘာမှမဖြစ်တော့ဘူးဆိုတော့ဒါကရန္တာလည်းယူလေသေးတယ်ဥစ္စရာလည်းယူလေသေးတယ်ဟုတ်ပါလားဆိုတော့အမှန်အဆိုးရတဲ့အိဗမရောက်ဘူးလားဟုတ်ပါဘူး။ကောင်းပြီဒါနဲ့ရန္တာကသူတို့ဟောလို့ပြောလို့ဇမကမနိုင်တော့ဟုတ်လားမနိုင်တော့ရှင်သာရိပုတ္တရာသွားလျှောက်ရှင်ဘုရားယမကကဒီလိုမိစ္ဆာယူယူနေပြီဟုတ်ပါဘူး။အဲ့ဒါရှင်ဘုရားရှင်မောက်ထောက်ပါအောင်မတော်မဲပါပါတဲ့ဒီလိုအေးခွာစေနာခုပြတင်မမယ်တောင်းခံလိုက်တော့ပါလားညနေကျတဲ့ရှင်သာရိပုတ္တရာသံဃာလေးဘုရားဒီကလာဓမ္မကနေတဲ့ကြောင်းသွားဓမ္မကနေတဲ့ကြောင်းသွားပြီးကလာဟေးဓမ္မကမင်းဟာညာနာသိရင်ဘာမှဖြစ်ဘူးဖရာတော်မူတာငါသိပါတယ်ညာနာသိရင်ဘာမှမဖြစ်ဘူးလို့မင်းညီထားတဲ့ယူပါမင်းဟုတ်ပါလားဟုတ်ပါတယ်ဗျာသောစေရတိကြီးပါ။ဟုတ်ပါဘူး။ဒါနဲ့သင်ပန်းဖြစ်ဘူး။ဟုတ်လား။ဒါနဲ့ဘာမှဖြစ်ဘူးလို့မင်းဒီတိုင်းစားတော့ဘွာတဲ့ဒါဖြင့်ကိုရန်နေလျှောက်တဲ့အတိုင်းရှင်သာရိပုတ္တရာကကိုရင်လာမေးတော့လည်းမောင်းတဲ့တရားနဲ့မနေဘူး။မှန်ပါဗျာ။ဒါနဲ့သင်ပန်းဖြစ်ဘူးဘုရားတော်မူတော်သုတိပါရဲ့ရန်နေသင်ပန်းမှဖြစ်တော့ဘူး။ဆိုတော့သူဥစေရတိယူထားတော့ကိုရန်တာကစဖြစ်ရတယ်။မှန်လား။ဟေ့ယမကရှင်သာရိပုတ္တရာကခန္ဓာကဘယ်ဘာရှိတုံးကွာ၅ဘာရှိအဲ့ဒီ၅ဘာရှိတော့ကွာကတိပ္ပံ၄ဘာနဲ့ဘယ်မှတစ်ခုခုနဲ့ရှိတော့ဘယ်ယုတ်တရားလေးလက်ကင်ထားပါအောင်ယုတ်တရားလေးအနိစ္စလားအနိစ္စလားသူမေးတာဟုတ်လားမင်းရဘယ်နဲ့ဖြစ်ရအနိစ္စလားအဲ့ဒီအနိစ္စဖြစ်တဲ့တရားဒုက္ခလားဒုက္ခလားမေးရဒုက္ခလားဟိုရင်ညာနဲ့ကြောက်အောင်လုပ်နေတာဟုတ်လားကောင်းတယ်ဘာလုပ်နေညာနဲ့ကြောက်အောင်အဲ့ဒီနေကဒုက္ခဖြစ်တဲ့တရားငါကငါငါဥစ္စာလို့ဆွနေရင်မဆွလိုက်ပါဘူး။ရဟန္တာကြောက်သွားတယ်။ဝိညာဉ်တရားတွေအနိစ္စလားအနိစ္စလားမေးတော့။အနိစ္စပါ။အဲ့ဒီနေကဖြစ်တဲ့တရားဒုက္ခလားဒုက္ခလားမေး။ဟုတ်ပါဘူး။အဲ့ဒီနေကဒုက္ခဖြစ်တဲ့တရားကိုငါကငါငါဥစ္စာဆွနေရလား။မဆွနိုင်ပါဘူး။အနတ္တ။မှန်ပါဘူး။ဒီလိုမျိုးလိုက်တဲ့ခန္ဓာငါးပါးမေးလိုက်။ခန္ဓာငါးပါးမေးပြီးကလား
မကွာတဲ့ဒီလိုဒီလိုဆိုလို့ရှိရင်ဘင်းနဲ့ဒီတိုင်းရှုနေလို့ရှိရင်မင်းဟာမေတ္တာဓမ္မနဲ့တည်းရှုရင်ကြာတော့မုန်းလာပါလိမ့်မယ်မှန်လားရှုကွာရှေ့တယ်ပေါ့ဗျမှန်လားဘာလဲဟောရှုလဲရှုခိုင်းဘယ်အောင်မုန်းလာပြီးသူဖြတ်ဆိုဒီဒုက္ခတွေဆုံးတော့မှန်လားဒါမှမဟုတ်ရင်ခန္ဓာကိုယ်ကြည့်ပြီးရှုလိုက်တော့ဥပ္ပယမောင်ဆုံးတော့မှန်လားဆုံးသွားတော့ဘာတော့ဘာတော့မကြည့်ပေါ့မှန်လားဒါကခင်ဗျားတို့လည်းဒီဆောဆောင်းလိုက်လို့ရှင်းမှန်လားဖြစ်ဖြစ်မြန်လို့ဒုတိယကောဖြစ်ဖြစ်မြန်ရှုပါမှန်လားဖြစ်ဖြစ်သရဏိစ္ဆာဒုက္ခနဲ့တော့သုံးမှုပေါင်းတာမှန်လားအဲဒါကောင်ဖြစ်ဖြစ်မောင်းလို့ပါမှန်လားမောင်းလို့ပါဆိုတော့ရှုပါမြန်မောင်းမှန်လားဒါကောင်ဖြစ်ဖြစ်ကိုဒုက္ခသစ္စာလို့သိပြီးဆောင်းကျိုးစားလိုက်ပါသောတာပန်ချက်ချင်းကြည့်ပါမှန်လားအဲဒီငါယမကမှာဒီတိုင်းမေးပြီးนิสาดุกานัตตะเนี่ยมีแต่ปิขณะกูอยู่ก็มีมองอยู่นอกจากတော့มุเลชินะญาณเนี่ยปฐมกั่วดุริยกั่วทุ่งครับอันนี้ทุ่งทุ่งแต่ชินะริโวจะได้นะอยู่ก็ระวังทีนี้นะนะอยู่ก็ระวังทีนี้แล้วพี่တော့โหเอ้าดูก็ระวังทีนี้แล้วชินะริพุทธิยะตีด่าอะไรขณะฉိတ်ชะป่าวขะญ้าก็ดีใจแล้วเลยตีอ่ะครับเดี๋ยวจะผิดๆผิดๆเนี่ยจะชุบนี่မနာဒီပါနေပါသေးတယ်မင်းရှင်နော်မောင်းတယ်ပါသေးမယ်ဆုံးသွားလို့ရှိရင်ဖြင့်ဘာတွေဆုံးသွားတာလဲမေးမလို့ရှိရင်ဒုက္ခဒုက္ခအဲဒုက္ခဆုံးတော့ဘယ်လိုဒုက္ခတွေရှိတယ်ဘုရားဒုက္ခနိရောဓဖြစ်သွားမှာဒုက္ခရှိတော့ဒုက္ခပါဗျာမနာဒုက္ခရှိတော့ဒုက္ခသစ္စာမနာဒုက္ခမရှိတော့ဒုက္ခနိရောဓသစ္စာမနာပေါ်လာပေါ်လာဒုက္ခရှိဆုံးကဒုက္ခရှိပါဗျာဒုက္ခမရှိတော့ဒုက္ခရှိပါဗျာဒီဒီကွက်တယ်ကြောင်းမှန်ဒုတိယကွက်တယ်ကြောင်းမှန်နိဗ္ဗာန်တရားရှာမနေနဲ့မှန်အမှန်ဘုရားနဲ့စကားနော်မှန်နိဗ္ဗာန်တရားရှာမနေနဲ့ဒုတိယကွက်ကိုဒုက္ခဖြစ်အောင်ကိုယ်ရင်ဖြစ်အောင်လုပ်မှန်ဒီကတော့ဖြစ်နေတာပဲကိုညာကမဖြစ်မှာဆိုလို့ပြောတယ်မှန်အဲ့တော့ခင်ဗျားတို့ကိုညာကဖြစ်သွားတဲ့ခါကျဒီဒုက္ခတွေကုန်ချုပ်သွားရင်ဒီကွက်ဘာကွက်ဖြစ်ဒုက္ခဘာကွက်တော့ဒုက္ခသစ္စာကွက်နောက်ကြတော့နံပါတ်လေးစမ်းဒီကွက်ဒါဒီကွက်ရင်ရှိအောင်မှာမှန်ပါရှင်းမှတ်တဲ့ဒုက္ခကွက်ကဒုက္ခနိရောဓသစ္စာကွက်ဖြစ်မှာဒုက္ခသစ္စာကွက်ကဘာဖြစ်မလဲဒုက္ခနိရောဓသစ္စာကွက်ရှင်းအောင်မှာလားမရှင်းတာခိုင်နေရပဲမြန်မာရှင်းတော့ရှင်းတော့ပါနိဗ္ဗာန်ကိုဖျားခုဒီဖျားခုဒီတောင်ကြီးတွေတက်ပြီးတော့ဘယ်ရောက်ရှာခုနေရတာမဟုတ်ဘူးမှန်ပါဟုတ်ဟုတ်သေးရလားဟုတ်ပါဘူးမဟုတ်ပါဘူးတဲ့ဥစ္စာဒီဒီဒုတိယကဒုက္ခသစ္စာကိုလို့ပြရမှန်ပါခန္ဓာကြီးရမှန်ပါဒီကွက်ထဲမှာပဲဒုက္ခသစ္စာချုပ်အောင်လုပ်အောင်မှန်ပါဒီဒီကွက်ဒုက္ခသစ္စာကဒုက္ခနိရောဓသစ္စာဖြစ်ရမှန်ပါအဲဒါဒုက္ခသစ္စာကဒုက္ခနိရောဓသစ္စာဖြစ်အောင်ရှုနိုင်လို့ရှိရင်နိဗ္ဗာန်ရောက်တာပဲမှန်ပါဘယ်နဲ့ဆိုကြဒုက္ခသစ္စာဘုရားဒုက္ခနိရောဓသစ္စာပြောင်းတော့ဒီတိုင်းလိမ့်ပါဦး။ဒါနဲ့ကတွေ့တာပဲရောက်တာပဲ။ရှင်းရပါလား။ဟုတ်ပါဘူး။ဘုရားကောင်းတဲ့စကား။နေရွှေ့ရသေးရဲ့။ရှင်းရပါဘူး။ရှင်းရပါဘူး။ကဲဒါရင်ရှင်းပါပြီတဲ့။ဒါနဲ့ရှင်သရိပုတ္တရကဒီလိုဟောလိုက်တော့ဒီဘက်ကဒုက္ခနိရောဓသစ္စာကိုဖြစ်သွားအောင်ဟောလိုက်တော့ဓမ္မကသတ္တပန်ကြီး။ဒါနဲ့ဓမ္မကကိုသူကမေ့ရတယ်ပေါ့။ဟေးဓမ္မကမရှိနေတဲ့ရုပ်ဖြစ်ပြက်ကိုညာနာခေါ်မလားမေးတယ်မှန်ပါဘာမခေါ်ပါဘူးခင်ဗျာဒီရက်ကောင်းမှာဖြစ်သွားမှန်ပါရုပ်ကိုညာနာခေါ်မလားဆိုတော့မခေါ်နိုင်ပါဘူးဝိညာဉ်ရောပါဝိညာဉ်ခေါ်တဲ့ညာသင်္ခါရဝိညာဉ်ရောသူတို့လည်းမခေါ်နိုင်ပါဘူးခင်ဗျာသူညာနာမှမရှိပဲမှန်လားရှိရဲ့မရှိပါဘူးမရှိပါဘူးတဲ့ဒါပြန်ခေါ်ရတဲ့ရုပ်တရားပေါ်၌ကိုခန္ဓာငါးပါးပေါ်၌ခေါ်မလားခန္ဓာငါးပါးဆိုရဲခေါ်ရရှိတဲ့မရှိပါဘူးခန္ဓာငါးပါးပဲရှိမှာပါလားဒါဖြင့်ယုတ်တရားကျင်ပြီးကာလရဟနာရှိသေးသလားလို့မေးပြန်တယ်ဘယ်နဲ့ဖြေကြမရှိပါဘူးဝိညာဉ်ကျင်ပြီးကာလကျန်တာရဟနာလို့ဆိုကြမတွန်းပါဘူးဆောက်တော်ဆွဲရမရှိဘူးပါလားဟုတ်ဘူးလားဒါဖြင့်ယုတ်ဝိညာဉ်သင်ညာသင်္ခါရငါးပါးပေါင်းထားတဲ့ကိုရဟနာဆိုမလားကွာဘယ်နဲ့ဆိုကြမတွန်းပါဘူးဒါလည်းမဆိုနိုင်ဒါဖြင့်ယုံမဟုတ်တာဝေဒနာမဟုတ်တာသိညာမဟုတ်တာသင်္ခါရမဟုတ်တာဝိညာဉ်မဟုတ်တာခန္ဓာငါးပါးမဟုတ်တာညာနာခေါ်မလားမေးပြန်တော့ခေါ်မှာပါဘူး။အဲမင်းကဘယ်ဟာညာနာခေါ်တာလဲ။ညာနာမှမရှိဘဲနဲ့ညာနာသိရင်ပြတ်တယ်ဆိုတော့မင်းကဘာရောရှင်းတယ်လို့ပြောရတယ်။တရားသူကြီးစစ်တာပေါ့။မှန်ပါ
ပြီးတော့ဗျာတဲ့ငါကအုတ်သေးတဲ့ဒိဋ္ဌိရှိနေတော့ပြောဆိုတဲ့စကားတွေပါမှန်တော့ရှင်ဘုရားကဒုနာအယောအနိစ္စရနိစ္စရမေတ္တိတွေအနိစ္စနဲ့နိစ္စပါဗျာအဲ့ဒီနိစ္စပြည့်တဲ့ဒုက္ခလားဒုက္ခလားလို့မေးပြန်တော့ဒုက္ခပါဗျာတပြီးတော့မြင်နေတိုင်းဖြေတယ်အဲ့ဒီနိစ္စဒုက္ခဖြစ်တဲ့တရားတွေကငါကောငါငါ့ဥစ္စာဆွနိုင်လားလို့မေးတာတပြီးတော့မဆွနိုင်ဘူးဆိုတော့မဆွနိုင်တဲ့ညာရောက်လာတော့ရှင်ဘုရားကြီးတို့ဆရာကောင်းမိတ်ဆွေကောင်းနဲ့တွေ့ရတယ်တွေ့တဲ့တပြီးတော့ဘာရဟန္တာသေးရင်ဘာမှမဖြစ်တော့ဘူးဆိုတော့ဥစ္စေသာဒိဋ္ဌိအယူမရှိပါဘူးဟုတ်လားဖြေထုတ်လိုက်ဟုတ်ပဲဖြေထုတ်လိုက်နောက်ကရဂရမရိယနဲ့ရှိသေးရလားရှိပါတော့ရှိဒါနဲ့နေပေါင်းกว่าတဲ့ယမကနဲ့ငါသူ့ပြောရရင်မင်းကကျော်ကျော်ကြာကြာယူပေမဲ့ဒိဋ္ဌိယူနေမှာမင်းကလူကြီးနဲ့ကြာယူတာဟုတ်လားစိတ်ကိုကြည့်ဟိုရနေတယ်မင်းသိတယ်မင်းဒိဋ္ဌိဖြစ်နေတယ်ဆိုတော့ဟိုရနေတယ်သိဒီရနေတယ်သိအဲ့တော့မင်းနတ်ကြီးကပြန်သွားလေ။ဘုရားကြီးကညနာပြင်ဘယ်သွားတော့မို့မွားရမယ်။မှန်ပါဘုရား။ညနာပြင်ဘယ်သွားတော့ကြက်သွားသလား။ဘာမှမဖြစ်တော့ဘူးလားဆိုတော့မင်းမို့မွားกว่า။မို့ရင်မင်းဘုရားကြီးကမင်းမင်းဘယ်နဲ့လို့ဖြေမလို့။ဆိုတော့နိဗ္ဗာန်ဖြေလိမ့်မယ်သိလား။မှန်ပါဘုရား။အရင်ကဓမ္မတွေဘာဖြေမှာလဲ။နိဗ္ဗာန်ဖြေ။နိဗ္ဗာန်ဖြေလိမ့်မယ်ဆိုတော့ဘယ်သွားရမယ်။ညနာပြင်ဘယ်သွားဆုံးလို့မေးလို့ရှင်မင်းနဲ့မင်းပဲနဲ့ရှင်လို့မေးတာဒီတော့ကတော့ခန္ဓာ၅ပါးရှိတယ်ဒီပိဒါဖြစ်နေတော့ခန္ဓာ၅ပါးအနိစ္စတရားပါဟုတ်လားဒါကောင်အနိစ္စတရားဒုက္ခဖြစ်ဒုက္ခမြန်မလို့ခန္ဓာပထမကဒုတိယကမှအနိစ္စအဖြစ်တယ်မရှိဘူးလားရှိပါတယ်ဗျာအဲဒီအနိစ္စတရားဒုက္ခလားဒုက္ခလားဒုက္ခပါဗျာအဲဒီဒုက္ခတွေချုပ်သွားဆုံးသွားပြီးတော့ဒုတိယကဒီလိုဆုံးမယ်မှန်ပါဗျာရှင်းမလားရှင်းပါဘူးနိစ္စတဲ့ဒုတိယအပ္ပအဲ့ဒါဒုက္ခကိုဘယ်တော့မဖြစ်နိုင်ဘူးလားဖြစ်ပါဘူးအဲ့ဒီနိစ္စအဲ့ဒီဒုက္ခတွေကုန်သွားပြီဆုံးသွားပြီလို့ပြောတယ်ရဟန္တာသိရင်ဒုက္ခဆုံးသွားပြီလို့ရှင်းမယ်မှန်လားခင်ဗျားတို့ကနိဗ္ဗာန်ပေါ်လာပေါ်ပါဘူးနိဗ္ဗာန်ဆိုတော့ပေါ်သွားလိုက်ဒုက္ခဆုံးသွားတယ်ပေါ်အဲမင်းကိုတဲ့ဒီကရဟန္တာကမင်းကလူသိနေကြရင်ထားတဲ့ပုဂ္ဂိုလ်ဖြစ်နေတော့ရဟန္တာသိရင်ဘယ်သွားတော့မလဲတော့ပြီးတော့အကျင့်တရားဒီအိဋ္ဌသုတရားဒီဒုက္ခသုဒုက္ခတရားဒီကုန်ပြီးဆုံးသွားတာအဲ့ကိုဆုံးသွားပြီလို့ပြီးတော့ပြန်မှာပဲလေရဟန္တာလည်းမဖြေတော့ဘူးရင်းနေကြရင်းပါဒါပဲနိဗ္ဗာန်ဆိုတော့ဘာပါလိမ့်မလို့ဒုက္ခဆုံးတာပါပါဒုက္ခဆုံးတာဘာခေါ်ကြနိဗ္ဗာန်ခေါ်အဲဒါပြန်ပါဠိလိုသုံးတော့ဉာဏ်မှာသုံးဒုက္ခနိရောဓောနိဗ္ဗာန်ပါပါရွတ်ကြလားဒုက္ခနိရောဓောဒုက္ခနိရောဓောဒုက္ခဆုံးခြင်းဝါဒုက္ခချုပ်ကြောက်ခြင်းနိဗ္ဗာန်နိဗ္ဗာန်မည်ရှင်းမလားရှင်းပါဘူးဒုက္ခတွေဆုံးသွားတော့ဘာခေါ်ကြဒုက္ခညောရောနိဗ္ဗာန်ဒုက္ခညောရောနိဗ္ဗာန်လို့ခေရနော်ခိုင်းတာဖြင့်ယမကရဟန္တာရှင်ပြတ်သွားတယ်ဆိုတော့အယူတော်မှသောတာပန်တည်တော့ဒုက္ခဆုံးတာနိဗ္ဗာန်ပါလို့ပြီးတော့ဘေးကရဟန္တာကမင်းဖြေမှာပါပဲရဟန္တာလည်းမရှိပါဘူးဒုက္ခဆုံးသွားတယ်ရဟန္တာရှင်ဘယ်သွားတော့မေးလို့ရှင်ကဲလုံးဦးရှင်ကမေးလို့ရှင်မေးပါစီတော့၎င်းယဘကန္နာယဝေနသညာသင်္ခါရရေအနိစ္စ၎င်းနေစာဒီဒုက္ခပဲ၎င်းဒုက္ခတွေဆုံးသွားပြီမှတပါးတပြီးတော့ဖြေရှင်မရှိတော့ဘာသာဗျာနာတည်းလို့ရှင်ဒုက္ခဆုံးတာပဲမှန်ပါဘောကြလားမှန်ပါအဲ့ဒါခင်ဗျားတို့လည်းအခုဆရာဘုန်းကြီးရှင်နိဂံပြေကာလာလုံနေနေတော့ပထမဒုက္ခတွေ့အောင်ရှာမှန်ပါဖြစ်ဖြစ်တွေ့အောင်မှန်ပါဖြစ်ဖြစ်တွေ့ရဲ့ဘုံသာလို့ဘာတွေ့ပြီဒုက္ခတွေ့ပြီဘုရားမောင်ဒုက္ခတွေ့တော့ဒုက္ခရေဓမ္မတွေဖြစ်ဖြစ်တွင်ဒုက္ခတွေ့ပြီနော်မှန်ပါအဲဒုက္ခတွေ့ရင်မပေါ်နဲ့တော့သုံးအောင်လိုက်ကြပြီတော့မှန်ပါအင်းဒုက္ခတွေတွေ့နေပြီဒုက္ခတွေတွေ့နေပြီဆိုပြီးဒုက္ခရရှုနေမှန်ဒါဒုက္ခသစ္စာပဲဒုက္ခသစ္စာပဲရှုပြီပါမှန်ဒါလုတ်ပင်နေတယ်လို့မှတ်ပါမှန်စိတ်ကလေးကို7ခုရှိတယ်ဆိုရယ်ကလေးတွေခင်ဗျားတို့ဝေထားတယ်မှန်အဲဒီစိတ်ကလေးတွေဖြစ်လိုက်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 ဘာသစ္စာတော့အဲဒုက္ခသစ္စာတွေကိုဒီတိုင်းရှုမှန်ရှင်ဝါများတော်ညမောင်တို့ညမောင်တော်မတို့ဘာဖြစ်လာမဲ့ထင်တော့မုန်းလာပါဘူးကိုယ်စိတ်ကိုမုန်းလာတာပေါ့မှန်ပါဘူးကိုယ်စိတ်ကလေးတွေနဲ့သက်ရှင်လာကိုယ်စိတ်ကလေးတွေသေးတော့ကိုယ့်အကောမုန်းဆိုတဲ့အိပဲမရောက်ဘူးလားရောက်ပါတယ်မုန်းလာပြီမုန်းလာခါကျတော့မုန်းရုံမြင်လာတဲ့ဒါကြီးနဲ့မနေချင်ဒါကြီးကိုမရခြင်းဆိုတော့လာမလားမလာဘူးလားလာပါပါအဲလာတဲ့လာတဲ့ခါတော့အမှန်နဲ့လာပါရဲ့ဆိုတော့ဒုတိယကွယ်မှာရှိတဲ့တဘာချုပ်တာနဲ့၅ပါးပါမှန်ပါ
စိတ်တွေစိတ်တွေဘာချုပ်တာ ਨੇ ဘာလားမှန်ပါဘူးငါးပါးစလုံးပါသွားနော်မှန်ပါဘူးဒီကောယုံ nant ရှိတာကိုမှန်ပါဘူးယုံလဲနန်လဲတာမှန်ပါနန်လဲအဲ့ဒီတိုင်းကမှတ်ပါရတဲ့ရှင်သရီပုဂ္ဂိုလ်ဧကဟောထားပါတယ်မှန်ပါယုတ်ရှင်နန်ပါတာပဲနန်ရှင်ယုတ်ပါတာပဲဆိုတော့လဲသွားတယ်ဆိုတော့အခုလုံးရှိသေးရလားမရှိပါဘူးအယောနာရှိသေးရလားမရှိပါဘူးအဲ့ဒါကြောင့်မလို့ခြင်းတဲ့အခါကျဒုတိယကောမှာဝိညာဉ်နာဥဒ္ဒရနာဖတ်တော့ဝေဒနာတွေကုန်ကြပါမှန်ပါဘူးကြောက်သေးဘူးလားကြောက်ပါဘူးကြောက်တော့ဟောဒီနေရာမှာဗာသစ္စာတွေချုပ်သွားဟုတ်ပါဘူးဟာဒုက္ခသစ္စာတွေချုပ်သွားတယ်ဒီကွက်ကုန်းမြမောင်တို့ဥပသံတို့ဆိုင်မှုဆွဲပါလားဗျမှန်ပါဘူးဘယ်နဲ့ဆွဲဒုက္ခမရောဒုက္ခမရောကွက်မှန်ပါကွက်နော်မှန်ပါဘယ်နဲ့ဆွဲကြဒုက္ခမရောဘုရားဘာကွက်တုံးဗျာဒုက္ခဒုက္ခသစ္စာကွက်ဆိုတော့ဟောခဏတို့ကမလို့ရင်းနဲ့ချုပ်သွားတော့ခန္ဓာတွေချုပ်သွားတဲ့အခါကျတော့ဒုက္ခနိရောဓသစ္စာကိုင်းမှန်ပါဘူးဆုံးနိုင်မလားဆုံးနိုင်ပါဘူးဘယ်နဲ့ဆိုကြမလဲဒုက္ခနိရောဓသစ္စာဒုက္ခနိရောဓသစ္စာကြွက်လို့ဆိုရင်လောကမရပါဘူးနိဗ္ဗာန်ဟာငကိုကဒုက္ခသစ္စာတွေ့တဲ့နေရာမှာနိရောဓသစ္စာတွေ့ရမှာမှန်ပါပါဘောလားဘောပါဒုက္ခသစ္စာတွေ့တဲ့နေရာမှာနိရောဓသစ္စာတွေ့ရမှာဩထူးရှာတာလွဲနေတော့တော်မတက်ချလို့ရှာမှန်ပါအောက်ဓာတ်တိုက်တဲ့ဝင်ခုလို့ခုမှန်ပါဟမ်မှန်ပါဘုရားရာဇဝိဘိဝါသရှာရှာမှန်ပါဘုရားမိဂံရှာကြမှန်ပါဘုရားမိဂံရှာကြတယ်လွဲမှန်ပါဘုရားဒီသူတရားကွယ်တဲ့ရှာမှန်ပါဘုရားဘောပါလားဘောပါဘောရေတော့ရှာဒီတရားကွယ်တဲ့ရှာတော့ချိုးရောပါတွေ့ဒုက္ခဒုက္ခဒုက္ခတစ္ဆာတွေ့မှန်နောက်တရားတစ္ဆာတွေ့ဒုက္ခတစ္ဆာတွေတွေ့နေတော့ဒီဝရရဲ့ဒုက္ခတစ္ဆာတွေဖဲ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 ပြီးညာနေကြလိုက်တော့ဒုက္ခတစ္ဆာတွေကုန်မှန်ပါနောက်ဒီဘက်တဲ့ဒုက္ခသုတိရှာမလဲတော့ဘာကွက်ဖြစ်သွားလဲဒုက္ခနေရတာဒုက္ခနေရတာဒုက္ခနေရတာသစ္စာကွက်မဖြစ်ဘူးလားဖြစ်ပါလားဩဒီနေရာကတ်ရှာမှာပါလားမှန်ပါဘူးခန္ဓာရဲ့ကတ်ရှာမှန်ပါခန္ဓာရဲ့ရှိတဲ့ဒုက္ခသစ္စာတွေ့ရမှန်ပါဘောပြီဟောပါလိမ့်နောက်ကြရတဲ့ခန္ဓာရဲ့မှာပဲဒုက္ခသစ္စာတွေဒုက္ခသစ္စာတွေမုန်းလာတော့ဒုက္ခသစ္စာတွေချင်းမလို့ခြင်းမှုဆိုတော့လေဒီခန္ဓာရဲ့ညာကပါမလို့ခြင်းတော့ဒီခန္ဓာရင်းပြောက်သွားတာရှိတယ်မှန်ပါဒီခန္ဓာရင်းပြောက်သွားပြီကာလညာလေးကကြာနေတော့ဒီညာလေးကဘယ်လိုနဲ့နေရသလုံးတော့မွေးတဲ့ကဒုက္ခနိရောဓသစ္စာနဲ့နေမှန်ပါလားဒီကုတော့ဒုက္ခနဲ့နေတဲ့ညာမှန်ပါလားနောက်ကြဒုက္ခချုပ်သွားတော့သူဘာနဲ့နေရမလဲဒုက္ခနိရောဓသစ္စာနဲ့ဒုက္ခနိရောဓသစ္စာနဲ့နေရတယ်ဆိုတော့ဒုက္ခနိရောဓသစ္စာကနိဗ္ဗာန်မှန်လားညာလေးကမညာဆိုတော့နိဗ္ဗာန်မကသဟုတ်လားနိဗ္ဗာန်ဖလတ်ကအာရမဏသိစေနာပြေျောနိဗ္ဗာန်နဲ့မဲ့ပဲကျန်ရမှာကွာနိဗ္ဗာန်နဲ့ဖို့ပဲကြံရမှာကွာဆိုတော့ကြိုက်ပါလားမှန်ပါဘောကြရဘူးလားဒါရင်ဉာဏ်ကဖြေတော့ကဒီတိုင်းဖြေဘူးဒီတရားတွေကအိဋ္ဌပါဗျာမှန်ပါဗျာတัวဒုက္ခပါဗျာဒီဒုက္ခတွေဆုံးသွားပါတယ်ဒီကဖြေတာမှန်ပါဖြေဘူးလားဖြေပါဗျာဒီကဖြေတော့ဉာဏ်နဲ့တွေဆိုတော့ဆရာတရားမဟုတ်ပါဘူးဗျာဒီဒုက္ခတွေမရှိတတ်ပါဘူးမှန်ပါဒုက္ခတွေမရှိတော့ဘာတွေပေါ်လာဒုက္ခတွေပေါ်လာဒုက္ခပေါ်လာဆုံးမဆွဲလိုက်မှန်ပါဒုက္ခတွေရောနေပါဒုက္ခနိရောဓသစ္စာပါနိဗ္ဗာန်မယ်နော်ဒုက္ခနိရောဓသစ္စာပေါ်မလားပေါ်တာပါငါကဒီဉာဏ်ပါပါလဲဒုက္ခသစ္စာပါအင်းမလို့ရတဲ့အချိန်ချုပ်သွားတော့ဘယ်နဲ့ဆိုရမလဲပေါ်တာဖြင့်ဒီဉာဏ်မှာဖြင့်ဒုက္ခချုပ်ဒီဉာဏ်မှာနိဗ္ဗာန်ပေါ်ပါလားဒီဉာဏ်မှာဒုက္ခချုပ်ဒီဉာဏ်မှာနိဗ္ဗာန်ပေါ်ပါလားဖြင့်နိဗ္ဗာန်ကိုစရှာရပါကဘုရင်တို့ဘုရားရှင်မဖြစ်စေအော်ကြောက်စင်းမှာဖြစ်စေကြောက်ကောင်းလို့ရင်တော့အဘွားအကြောင်းဟုတ်တာလေကုန်ခဲပြည့်ရမှန်ပါဖဲရဘူးလားဖဲရပါဘူးဒီကမှာကြောက်ကောင်းကိုရှာကြည့်ပါမှန်ပါပြီးပါဘူးလားဒီမှာလည်းခင်ဗျားတဲ့နိဗ္ဗာန်လို့ရင်တဲ့ပုဂ္ဂိုလ်ကဘဝတစ်ဖက်တစ်ချက်ဖဲဝင်ရမှန်ပါပါဘူးဖဲလို့ကုန်သွားတဲ့အခါကျတော့ဘယ်သစ္စာတွေ့ဒုက္ခနိရောဓမှန်ပါသစ္စာမတွေ့ဘူးဒါဖြင့်ပထမခင်ဗျားတို့အလုံးလုံးနေတာအဘွားကကြောက်မှုတာတွေဖဲနေတယ်ကြောက်ရမုတ်ကြလေခဲမှန်ပါမှန်ပါနောက်ရတာကကြောက်စေဆိုသလိုခင်ဗျားတို့ဥပဒနာလုံးနေတာကဒုက္ခသစ္စာခဲထုတ်နေတာဒုက္ခသစ္စာတွေပဲတူဒုက္ခသစ္စာတွေပဲဆွားပြီးကြလားဒီတိုင်းနေကြတာနော်မှန်ပါနောက်ဒုက္ခသစ္စာတွေပဲတူလို့ဆွားလို့ခဲနေနေဆိုပြီးပုံသွားတဲ့ခါကျတော့ဘာတွေ့ဒုက္ခနိရောဓသစ္စာဒီတွင်းမှာပဲကြောက်ကြေခဲရတယ်မှန်ပါမဟုတ်ကြောက်မှုတာဒီတွင်းမှာပဲကြောက်ကောင်းရမှန်ပါမနဲ့ဆိုရဒီတိုင်းမှန်ဒီတိုင်းလည်းကပဲအဲရှိသွားကြောက်ကောင်းလို့ရှင်လည်းကြောက်မှောက်တာလေဆက်ရပါလားနော်ဒီတိုင်းလည်းကပဲဘာဖြစ်လဲကြောက်ကောင်းတာဒီတိုင်းနဲ့လည်းရ
မှန်ပါဗျာ။ဒီညာလိုက်ကုန်မလို့မှန်ပါလွယ်သေးတာမှန်ပါအဲရှုတဲ့အခါမှာလဲဒုတိယကွက်ပဲခင်ဗျားတို့မှန်းနေရှုတယ်မှန်ပါသာမန်ရှုမှန်ပါဒုတိယကွက်ပဲနေရတာကိုဖြစ်ရမှန်ပါပထမဒုတိယကွက်ဒုက္ခကွက်မှန်ပါနောက်ကြရရှိပါငါရတာမောင်ပြီးဘာဖြစ်မလဲအဲ့ဒါငိုလို့ရောက်ကြရနေမတူဘူးလားအဘောကောင်းဝချင်းပြီးကြလားမဟုတ်တာကြီးဖယ်ထုတ်နေတယ်လေဒီတွင်းမယ်မှန်ပါကြောက်ခွင့်ရတာရောဒီတွင်းမယ်ဆိုတော့ဩအဘောကမကောင်းတာတွေမဖယ်ဘဲနဲ့ကောင်းတာတော့မတွင်းမှန်ပါဒီမှာလည်းဒုက္ခသစ္စာမဖယ်ဘဲနဲ့ဒုက္ခနေရတဲ့သစ္စာဘွားရနေတော့ဘောမလာနိုင်ဘူးမှန်ပါဒါဖြင့်ဘုရားကနာလုံးနေတာဒီဒုက္ခသစ္စာဖင်းနေတာမှန်ပါဟုတ်လားမှန်ပါနောက်ကြရဥပဒါအဆုံးလို့ရောက်သွားတဲ့ခါကျတော့နိရောဓသစ္စာပေါ်လာတာပဲမှန်ပါသဘောပါကြဒါဖြင့်တို့တို့ကဖြစ်တဲ့မြန်ရှိဖို့ပဲဖြစ်တဲ့မွန်ရှိဖို့ပဲဟုတ်လားမှန်ပါဟုတ်ဖြစ်တဲ့ဆုံးမြန်ရှိဖို့ပဲဆိုဖြစ်တဲ့ဆုံးတာဒီဒုက္ခဆုံးတာပဲမှန်ပါဟုတ်လားအဲဖြစ်တဲ့နာသင်္ခါရဒုက္ခသစ္စာမှတ်ဆိုတာမကိုက်ဘူးအဲ့ဖြစ်ပြမှုကငါတော်ထဲနဲ့သမှုရသစ္စာငါကသမှုရဒါတွေငါတွေပဲထင်နေသမှုရသစ္စာဟုတ်လားယုံနာအားလုံးဖြစ်ပြတုံးချုပ်ဆုံးမိကောင်မှတယ်ဒီရင်ယုံနာနေကုန်ချုပ်ပဲဘာဆုံးတော့မိကောင်မိကောင်ပဲချုပ်ဆုံးမှုတွေညာတော့ဝင်တယ်ဒီညာလေးကဒီချုပ်ဆုံးမှုတွေဝင်လာလို့ရှိရင်ပြန်သိမြင်မဟုတ်မှားတယ်ဒီညာလေးကမညာလို့ဆိုသေချာပါမှန်ပါရှင်းမလားရှင်းပါဘောကြကြားပါအဲ့ဒါနဲ့မိကောင်ရှာခြင်းပဲကွယ်တဲ့ရှာမှာမိကောင်ကမကြားပါဘူးနိဗ္ဗာန်ရှိသောနိဗ္ဗာန်ဘွားနဲ့အရင်တွေ့မလားဘယ်လိုလုပ်မလို့ဒုက္ခသစ္စာကိုလည်းသိပါဒုက္ခသစ္စာကိုဉာဏ်နဲ့ဟောရတဲ့ဗုဒ္ဓဉာဏ်နဲ့ဉာဏ်မြင်အောင်ပါမှန်ပါနာမည်ကဉာဏ်နဲ့မုန်းမွားမှန်ပါအဲဒါမြင်တဲ့ဉာဏ်မုန်းတဲ့ဉာဏ်နဲ့ဖယ်ထုတ်လိုက်တဲ့အခါကျတော့နိရောဓသစ္စာဆိုတဲ့ကြောက်ကောင်းထွက်လာတယ်လို့နိဗ္ဗာန်ပေါ်လာလိမ့်မယ်ဆိုတာသဘောပါပါမှန်ပါဒါကြောင့်ဒီရေဓမ္မတွေကိုဒီစားရတဲ့ဗာရတဲ့တယောက်တယောက်လည်းပြောကြပါဖြစ်ဖြစ်ရှိဖို့မှန်ပါဒုတိယကွယ်ရှိနေတာဘယ်ကွယ်မှရှိတာမဟုတ်မှန်ပါသဘောပါမှန်ပါကဲရင်းနေဒီရင်းတော့ရတယ်မှန်ပါ